ရန်ကုန်မှာငါနဲ့တော်လိုင်းနဲ့မဆိုင်ပါဘူးကွာငါတို့က EAA အကြောင်းကောင်းလာတော့လေအတူတူဆန်တာပေါ့ဆုတ်လာတော့အတူတူခံတာပေါ့တာဝန်သိစရာမလိုဘူးဖာတိဖာသာငါမိသားစုအတွက်ပဲကြည့်မယ်ဆိုတဲ့ရန်ကုန်မြို့ပြကယောက်ျားကြီးတွေပေါ့ယောက်ျားလေးတွေယောက်ျားငယ်တွေပေါ့အရွယ်ရှိသေးတယ်အရွယ်ကောင်းငါအိမ်မှာပုံနေရတယ်ဆိုပေမဲ့အချိန်မီအဲစင်းဝင်စစ်ပြီးတော့ပေါ်တာဖြစ်မသိငါဘူးဆိုဖန်ခေါ်သွားခိုင်းနိုင်တယ်ကျန်ကုန်မြို့မှာပေါ်တာဆွဲနေလို့ဆိုပြီးမျိုးနယ်အချို့မှာညပိုင်းလမ်းမများပေါ်လူအသွားအလာရခင်ကထက်နေပါလာကြောင်းညမှောင်တာနဲ့ရခင်ကလိုလူသိမ့်မရှိတော့တာကြောင့်ဈေးဆိုင်များလည်းဆော့ဆော့သိမ့်လာကြောင်းနဲ့အလုပ်သမားများလည်းဆော့ဆော့ပြန်ကြတယ်လို့အားလုံးမင်္ဂလာပါရန်ကုန်မှာဖျူဖျဲအင်းနဲ့စစ်ကောင်စီစစ်တပ်ဟာခံစစ်ပြင်းနေပြီဆိုတဲ့အကြောင်းဗိုလ်ကြီးဟောင်းနေမျိုးစင်ကသတင်းပေးပို့လာတာကိုတင်ဆက်ပေးချင်ပါတယ်တော်လန်ရေးကငါတို့နဲ့မဆိုင်ပါဘူးကွာအချိန်တန်ရင်ပြီးသွားမှာပဲအေးရအေးကြောင်းနေမယ်ငါတို့ငါမိသားစုနဲ့မဆိုင်ဘူးလို့ထင်ခဲ့တဲ့ရန်ကုန်မြို့သားတွေဟာယခုအချိန်မှာပေါ်တာဆွဲတာတွေနဲ့လက်တွေ့ကြုံတွေ့နေရပြီလို့ဗိုလ်ကြီးနေမျိုးစင်ကပြောလိုက်တာပါဒါကြောင့်ရန်ကုန်မြို့ကို PDF တွေအချိန်မရွေးဝင်ရောက်လာနိုင်ပြီးစစ်ကြီးဖြစ်ပွားလာရင်ဘာမဆိုဖြစ်လာနိုင်လို့လောက်ကင်မြို့ကိုနမူနာပြီးစစ်ကိုရင်ဆိုင်ဖို့ကြိုတင်ပြင်မှုများပြုလုပ်ကြရန်ရန်ကုန်မြို့မှာပျော်မြူးနေတဲ့ဖက်စစ်စစ်တပ်ဖက်ကရက်တီနေတဲ့ရန်ကုန်မြို့သူမြို့သားတွေကိုယခုလိုတတိပေးလိုက်တာပဲဖြစ်ပါတယ်ညကမနမတိုင်းသားအားလုံးကိုဂုဏ်ယူစွာနဲ့နှုတ်ခွန်းဆက်ပါတယ်။ပြည်သူတိုင်းသားများအားလုံးနိုင်ငံတိုင်းနဲ့အင်းဒီအင်းဒီကိုလိုလာတဲ့ပြည်သူများအားလုံးရဲ့ဆုစွန်းနေတဲ့အဆင်ပြေနဲ့အရှုံးသာဆွေးနွေးကြရအောင်။ကျွန်တော်တို့နိုင်ငံရဲ့အနာဂတ်ဟာနိုင်ငံနိုင်ငံသားတွေရဲ့ပျော်ရွှင်မှုမျှော်လင့်ခြင်းမနဲ့ပြန်လေဟာပုံမူအောင်မြင်နီးကပ်လာပြီဖြစ်ပါတယ်။တမျိုးတမျိုးတင်းလာတဲ့ညောင်မဟာမိတ်ဖွဲ့တွေပြည်သူကာကွယ်တပ်ဖွဲ့တွေရဲ့စီရေးဆွမ်းမကားကြောင့်အခုဆိုရင်နိုင်ငံတကာကလည်းပဲလုံးဝရှုမြင်သုံးသပ်ချက်တွေပြောင်းလဲသွားပြီဖြစ်ပါတယ်။ဖက်စစ်ကြမ်းဖက်ဆက်အနာရှင်စနစ်ကြောင့်မြန်မာပြည်ရောဒေသတွင်းတည်ငြိမ်ရေးကိုပါကြီးစွာတက်ရောက်မှုရှိပြီးတိုင်းပြည်တစ်ခုပြိုကွဲသွားနိုင်တဲ့အခြေအနေရောက်ပြီလို့သူတို့ကိုယ်တိုင်ဝန်ခံလာရတဲ့အထိဖြည့်ဆည်းခြင်းမြန်မာလာတော့ကိုကမ္ဘာပညာနိုင်ငံတကာအစိုးရတွေနဲ့စီးရေးနိုင်ငံရေးသူတွေဒီပညာရှင်တွေကကောင်းစွာအကျေဖြတ်ပြီးတော့မကြခင်အချိန်တော်တည်းမှာမရောက်လာဒီမျိုးတော့တက်ချမှုတော့အခါဆရာရှင်မှုကျွလုံနဲ့တရားခိုင်နိုင်ငံတော်ပုံကမ်းမှုကျွလုံတူအဆက်ကြမ်းဖက်စစ်တပ်ကြီးရဲ့ဒီလက်ရှိနိုင်ငံအာဏာသိမ်းအုပ်ချုပ်မှုဟာအဆုံးသတ်အဆုံးပေးသွားရတော့ဖြစ်တယ်လို့သူတို့သုံးသပ်နေပြီဖြစ်ပါတယ်။ဒါလည်းပဲကျင်းတည်မှုချဖြစ်လာနိုင်ပြီဆိုတဲ့အကြောင်းအတွင်းသတင်းတွေအရသိရှိရပါတယ်။သူတို့ဖြင့်မင်းအွန်လိုင်းအုပ်စုစစ်ဘုတ်ချုပ်ကြီးတွေဟာသူတို့ရဲ့တာသမီတွေကိုကြိုတင်၍နိုင်ငံရဲ့ချောက်ကိုကြီးတဲ့ဥစ္စာပိုင်ဆိုင်မှုတွေနဲ့အတူပို့ဆောင်ပုံခိုဖို့လှုပ်ဆောင်နေပြီ။ဒါတွေကိုလည်းကျွန်တော်တို့သိရပါတယ်။ဒါပေမဲ့အောက်ခြေမှာတော့အုပ်ကြီးမှန်လို့တချို့သောဖက်စစ်ကြုံစစ်သားတွေကအသေးခံသွားနေကြတော့မှာပဲဒါပေမဲ့လည်းအမြင်မှန်ရလာတဲ့စစ်သားတွေဥပမာဆိုရင်ဒီနေ့တော့6နှစ်ခွာမှာလက်နက်ချလိုက်တဲ့အရာရှိနဲ့တက်ချက်ကြီးတွေပြောတဲ့စကားပြောတဲ့မျက်ဝန်းပြောတဲ့ဟန်ပန်ကျွန်တော်တေးသေးချာချာကြည့်ပါတယ်ဘာလို့ဆိုတော့ကျွန်တော်ကအားလုံးကိုဒေါ်လိုင်းတက်ဖွဲ့ဝင်ရောတိုင်းသားအားလုံးရောစစ်တပ်တွေကလူရောကျွန်တော်တို့ရဲ့ညီကိုမတော်မနိုင်ငံသားလူပဲကျွန်တော်စီထဲမှာခံယူထားတာပေါ့လို့ဖက်စစ်ကြမ်းဖက်စစ်သားတွေကပဲသူတို့ပြောလာတဲ့စကားတွေသူတို့ရဲ့မျက်ဝန်းပြောဖို့ဟန်ပန်တေးသေးချာချာကြည့်တော့သူတို့တွေလည်းပဲဖက်စစ်မင်းအွန်လိုင်းရဲ့သူတို့ဖြင့်ဒီဘောစီဘျူရိုကရက်ဘူချုပ်တီဘူချုပ်ကြီးတွေတဲ့ဗျူဟာမှုဆိုတဲ့လူတွေပေါ်မှာလုံးဝယုံကြည်မရှိတော့တာကိုသိရှိရပါတယ်တွေ့ရှိရပါတယ်တကယ်ကြီးတယောက်ပြောတာဆိုရင်သူကိုယ်တိုင်စိတ်ပြက်နေတာကြာပြီပေါ့နော်တက်ခွင့်လည်းမရဘူးချုပ်ချယ်ကန့်သတ်မှုအမျိုးမျိုးကြားရမှာမလွဲမဆောင်သာလို့ဒီလုပ်နေရတယ်အခုအခွင့်သာခိုက်ဒေါ်လိုင်းတက်ဖွဲ့တွေကသူတို့ပုံကိုနဲ့အိမ်ပတ်ပတ်လဲဝိုင်းထားပြီးတော့ဝိုင်းထားဆိုသူတို့စီမံသိလို့မဟုတ်ပါဘူးတမျိုးလုံးပိုက်ဆိုင်တဲ့ရှင်းလာတဲ့အချိန်မှာတက်ခွင့်မှုအရာရှိကအိမ်အောက်ထပ်ကိုဆင်းပြီးတော့လက်မြောက်ဒီကနေ့ချဖန်ခံပြီးတူတက်ရဲပေါ်တွေပါခေါ်ပြီးတခွဲတခွဲလုံးဖန်ခံလိုက်တယ်ပေါ့နော်။သူထင်တာကတော့ပေါ့နော်။အရာရှိဟောစစ်သားတွေပြမောက်ထင်တာသူတို့ရိုက်နေမယ်လို့ညင်းစဲမယ်လို့နောက်ဆုံးတပ်ပြန်တပ်ပြစ်မယ်လို့သူထင်ခဲ့တယ်ပေါ့နော်။ဒါပေမဲ့အထင်နဲ့မြင်နေလုံးဝတက်တဆင်အောင်လွဲနေတယ်ပေါ့နော်။ဒေါ်လိုင်းတက်ဖွဲ့တွေစီလက်လက်လက်ချပြီးသူတို့ကမင်းတို့တွေဒီလိုကမှပြုံးပြုံးရှင်းရှင်းနဲ့ဒဏ်ရာလူစီကူပြီးစားကြရ။၃ရက်လောက်ထင်းမင်းမစားရေမတော့လာခဲ့တယ်။သူတို့ချက်ချင်းပြုစုကူတာပြီးပြောပြုံးပြုံးရှင်းရှင်းသူတို့လက်နက်ချလာတဲ့အတွက်ကြောင့်ပေါ့နော်။ပြုံးပြုံးရှင်းရှင်းထားတာကြည့်ပြီးတော့သူတို့ပျော်နေပေါ့နော်။ဘာပြောသလဲဆိုတယောက်ကဆိုရင်အခုလိုလက်နက်ချအရှုံးပေးပြီးတော့လက်မြောက်လိုက်ပြီးမှစစ်မှန်တဲ့လွတ်လပ်မှုပေါ့နော်ပျော်ရွှင်စရာကောင်းတဲ့လွတ်လပ်မှုဒုခံစားရတယ်စတင်ပြီးတော့ကြည်စမ်းပါဦးဘလို့တတော်ပါတော့ဖက်စစ်ကြမ်းဖက်မင်းအွန်လိုင်းရဲ့ဘလို့ရက်ဆက်ရုံမှာလွန်အားကြီးတဲ့စစ်သားတွေစစ်သားဆိုတကယ်တော့ကျွန်တော်နိုင်ငံသားတွေပါကျွန်တော်နိုင်ငံသားတွေကိုစစ်ကြုံဖြစ်ပြုတ်ပြီးတော့စစ်စည်းကမ်းဆိုတဲ့ဆရာနာရှင်ဝါတော့အတင်းတွင်းကနော်အနိုင်ချက်ရက်ဆက်ချုပ်ချယ်ပြီးတော့သူကလက်နက်ချပြီးအရှုံးပေးလိုက်တယ်တဲ့ဒေါ်လာကြီးဖက်ဆိုပြီးသူဘက်ကိုပေါ့ပြီးသူဘက်ကိုကူးပြောင်းလာပြီးပါသူဟာစစ်မှန်တဲ့လွတ်လပ်ခွင့်ကိုခံစားရတယ်လို့ပဲတဲ့အဲတော့အဲဒါလည်းမှန်ကန်တဲ့သဘောထားရှိတဲ့စစ်သားတွေရဲ့လက်ရှိအနေအထားပေါ့ကျွန်တော်တို့ပဲပြောင်းလာတဲ့စစ်တီတွေအင်အားတောင်ကနန်းချီရှိနေတယ်လို့ MOD ကလည်းဒီရက်ပိုင်းထုတ်ပြန်ပါတယ်ပြီး NGG ကထုတ်ပြန်ပါတယ်အဲ့တောင်ကနန်းဆိုတဲ့အင်အားမနေပါဘူးဒါပေမဲ့ဒီပေါ်တာလည်းတောင်ကနန်းဒီပါတော့ရှိလာပါပြီဒါနော်
ဒီလိုဆိုတာကစစ်သားတွေနဲ့ကျွန်တော်တို့ကအတူတူလေးပဲလေဒီကိုလေးမိသားစုလေးဒုံးကွယ်ဒုံးကွယ်လေးဦးလေးလေးဆရာကြီးလေးဆက်စပ်တကယ်ချင်းပေါင်းတင်နေပြန်လို့ချစ်ကြတဲ့မိသားစုဘာလို့ဖက်စစ်မင်းအောင်လဲသူသားအုပ်စုကောင်းစားဖို့အတွက်ဘာလို့အသက်ပေးရပါလဲမတည်သွားတဲ့ဒီတောင်းတနေကိုကျွန်တော်တနာပါတယ်သူသူကြံခဲ့တဲ့သူသားသမီးတွေကိုပူတနာတာသူတောင်းချင်မကြခင်ပေါ့ကျွန်တော်တို့နိုင်ငံကြီးပြည်တော်စုတကြီးတောင်းတဲ့ခါမှာသူချင်းစီကိုရဲဆိုရင်ဒီသားသမီးတွေကပြောတာကေအဲလို2020 23ကာလတော့ကျွန်တော်ကျမရဲ့အဖေဟာဖက်စစ်မင်းအောင်လဲရဲ့တက်ကဘယ်အစ်ဘယ်စင်နဲ့ထားဆောင်ရင်းနဲ့တည်သွားတဲ့သူပါဒီလိုဘလို့မြင်လာနေလေအဲ့ချိန်မှာကျန်တဲ့သားသမီးတွေကျန်တဲ့လူတွေကမင်းပြေတော့ကွာအတိတော့ခဲ့တာအဆက်တက်ရောက်မှုသားသမီးမှာကျန်နေတနာပါတယ်ကျွန်တော်ပြောပြရစီသူတို့တိတ်တိတ်နဲ့နော်စနစ်တကျချိတ်ဆက်ထားတဲ့စစ်စီရင်လှူရှာမှုတွေဟန်ချက်ညီတဲ့တိုက်ခတ်မှုတွေတော့ရှောက်ဆောင်ရွက်လာပါတယ်အဲ့တော့ဖက်စစ်မင်းအောင်လဲအုပ်စုဟာတော်တော်ကြီးကိုယူမူဝိုင်းဗျမ်းမတာဖြစ်ပြီးတော့သူတို့ရဲ့နောက်ဆုံးအင်ကုန်အားကိုဘလို့ဒီအင်ကုန်ရေခါဆိုတဲ့အင်ကုန်အားကိုနောက်ဆုံးထိထုတ်သွားတယ်သူတို့ရခိုင်စစ်မျက်နှာဘက်ကိုလည်းသူကိုယ်ကရေခါတဲ့လာပို့နေတယ်ကုန်းလန်းရေလန်းလေလန်းနေပြတ်လာတော့ကုန်းလန်းနဲ့လေလန်းနေဖြတ်တော့ခဏတော့ရေလန်းဘက်ကပို့နေဆိုတော့ကြားကျယ်သွားပြီးစကိုင်းလွင်မြင်လဲဆစ်ဖြစ်ပြီးရှမ်းပြည်တယ်လေဒီလိုမျိုးပါဆင်ပြီးတော့ဂရိနီပြည်နယ်ကလည်းဒီလိုမျိုးပါကျွန်တော်တို့တို့မြောက်အောင်ဆောင်ရွက်နိုင်စွမ်းအနေထားအမထနီးကပ်ပြီးလိုင်းကောင်မြို့ပေါ်မှာတော့တပွဲကြီးတွေကြီးစွာပြတ်သက်တာဖြစ်နေတာကြားသိရမှာပေါ့အဲ့ဂရိနီဂရိနီပြည်နယ်လည်းပဲမကြခင်စတင်တော့မယ်လို့တရားဝင်ကြေညာပြီးဖြစ်တယ်ဟိုတနင်္သာရီကလည်း ready ဖြစ်တယ်အဲ့ရန်ကုန်တိုင်းကျွန်တော်အခုရပိုင်းရန်ကုန်တိုင်းရောက်ချင်းနေတူတူကြီးစီအခုလက်ရှိနောက်ဆုံးကျွန်တော်ဒီဆက်ပေးပို့လိုက်တယ်ဒီတူတွေတင်ပြီးပြည်ပြည်တင်ပို့ကြရရဖြစ်စေကြပဲစစ်တပ်တွေကဘယိုဘရဲ့ဟိုဆွဲဒီဆွဲနဲ့ဆွဲခေါ်ခန့်လာတဲ့အစင်ဒီပေါင်းဘယိုဘရဲ့ဝတ်ထားတဲ့စစ်သားဆိုတဲ့အကောင်ကြီးပြူစောဒီဆိုတဲ့မူရတောက်စားရန်ကလူမိုက်ဇိုးဒုက္ကသမရာဇဝတ်သားထောင်ထွက်ကျမ်းပြတ်ချမ်းဖက်ဒီလိုကောင်မျိုးတွေကိုစုဖွဲ့ပြီးတော့အင်မတန်မှပြည်သူကိုရန်ပြူချင်းချောက်မရိုင်းလူရဲဆိုင်ကယ်လူရဲတွေ့တဲ့ရွှေငွေလူရဲတောင်းတယ်လူကိုဖမ်းတယ်ပေါ်တာဆွဲမလို့ချင်းချောက်ပထမပိနိုင်ပြန်လွတ်စသဖြင့်ထင်းသလိုရန်ကနှိမ့်ဆက်နေတဲ့အခြေအနေတွေရန်ကုန်မြို့နေရာနဲ့မှာဖြစ်လာပါတယ်ကျစ်တဲ့ပြတော့ပေါ်တာဆွဲတဲ့ကိစ္စတွေပေါ့ပေါ်တာဆွဲတဲ့ကိစ္စတွေချုပ်ဆိုရင်ပဲ WiFi ဆိုမှာတောင်းနေတဲ့အရွယ်ကောင်းတန်တမန်တွေ့ရင်အတင်းဆွဲချသွားတယ်လွန်လိုင်းနဲ့ပတ်သက်တဲ့ဆိုမသိငါ့ဥပါညာနဲ့မနေ့ကပေါ်တာဆွဲတာသူတို့တဲ့စစ်သားတွေသူတို့ခြေထဲမှာကုန်ထမ်းဖို့အတွက်ပေါ်တာကုန်ထမ်းသမားတွေလိုနေတယ်လိုနေတော့အရွယ်ကောင်းယောက်ျားရန်ကုန်မှာငါတို့တော်လိုင်းနဲ့မဆိုင်ပါဘူးကွာငါတို့က EIA ကြောင့်အကောင်းလာတော့လေတူတူဆန်တာပေါ့ဆွလာတော့လေတူတူခန္ဓာပေါ့အာဝင်သိကြမလို့ဘူးဖာတိဖာသားငါမိသားစုတက်ပဲကြည့်မယ်ဆိုတဲ့ရန်ကုန်မြို့ပြကယောက်ျားကြီးတွေပေါ့ယောက်ျားလေးတွေယောက်ျားငယ်တွေပေါ့အခုချိန်မှာအန်နေရဲ့အမြင်ဆုံးယောက်သားပြီဖြစ်ပါတယ်ဘာလို့လဲတော်ရင်ကိုနေမဆိုင်ဘူးနိုင်ငံရေးကိုနေမဆိုင်ဘူးဆိုရင်နိုင်ငံရေးကခင်ဗျားနဲ့လာဆိုင်တော့ပြီအခြေမင်းပေါ်တာဆွဲခံရနေတယ်အခြေမင်းစိတ်တော်တဲ့ဆိုင်ကိုဆွဲလူပြောဆိုင်ကဘကန်ချပားရိုက်ပြီးတော့လွတ်ပြန်ခံရနေတယ်အခြေမင်းခင်ဗျားတာသမီးတွေကိုစစ်ကြောရေးဆိုဖမ်းဆီးပြီးတော့စစ်ကြောရေးထဲမှာမရင်းချနှိမ့်ဆက်ခံရခံနေတယ်အရွယ်ရှိသေးတယ်အရွယ်ကောင်းငါအိမ်မှာပုံနေရတယ်ဆိုပေမဲ့အခြေမင်းအဲစင်းဝင်စစ်ပြီးတော့ပေါ်တာဖြစ်မသိငါဘူးဆိုဖမ်းခေါ်သွားခံရနေတယ်အဲ့တော့တော်လိုင်းကြီးကငါနဲ့မဆိုင်ဘူးဆိုပေမဲ့ငါနဲ့ဆိုင်နေဆိုတော့တော်လိုင်းကြီးကလာပြနေတဲ့အခြေဖြစ်ပါတယ်ကိုယ်ဆိုင်စံပြစေအပေါ်ထက်တွေမှာ30လောက်နေရချထားတဲ့အကြောင်းလေးဘယ်စာတင်ကြောင်းဘယ်စာတင်ကြောင်းတွေမှာဘယ်လောက်အင်အားတွေရောက်လာပြီဆိုတဲ့အကြောင်းဆရာမကြီးဆရာမနန်းစီတီပေါ့ဗျနန်းစီတီကိုယ်လည်းတရင်ပေးပို့လာတယ်သူတို့လည်းမတတ်တာလို့ဝင်ထမ်းတယ်ဆိုပေမဲ့နော်ဟိုသူတို့ကြောင့်လည်းဒီလိုကြာတော်လိုင်းကြာတယ်ဆိုတာသူတို့လည်းနားလေလာပါပြီနော်အဲ့တော့ဆရာမကြီးကိုယ်လည်းတရင်ပေးပို့လာတယ်ဘယ်တက်ပြတယ်ဒါပေမဲ့ကျွန်တော်လက်ရှိဒီဖက်စစ်တက်ကအကြောင်းနေမှာတက်ဆွဲလာနေပုံစံအနေနဲ့တက်ဆွဲနေပုံတွေကို plan talk ကဲဖြတ်ကြည့်ရတာတော့သူတို့ဟာတော်လိုင်းတက်တကမျိုးပြဝင်သိမ်းခဲ့ရင်အကြောင်းနေမှာပဲဆရာတွေဆရာမတွေကြောင်းသားလူငယ်တွေလူသားဒီဇိုင်းလုပ်ပြီးတော့အတိတော့ကဘာကိုသူကဒီကလေးတွေကိုကာကွယ်ပေးဖို့သူတို့စစ်တပ်ကရှိနေတဲ့ပုံစံနဲ့မဟုတ်ဘူးအမှန်တကယ်သူတို့တွေကိုအသေးတက်ခါမှာဆိုတော့ကျောင်းသားလူငယ်ဆရာဆရာမလေးတွေကိုကျောင်းမှာခေါ်ပြီးတရားခံလုပ်မဲ့ပုံစံဖြစ်သွားပြီအဲ့တော့ကျောင်းနေမှာတက်ဆွဲတယ်စေယုံနေဈေးပေါ်ထက်ဒီမှာတက်ဆွဲတယ်အထက်မြင့်တက်ကြီးဒီမှာတက်ဆွဲပြီးတော့ခံစစ်အမြင့်ဆုံးပြင်ဖို့ကြိုးစားနေပြီဖြစ်တယ်ဒါကဖက်စစ်တပ်ကလုပ်နေတဲ့လှုပ်ဆောင်ချက်ကိုကျွန်တော်ပြောတာနော်ကျွန်တော်တို့တော်လိုင်းတက်ဘက်ကဘယ်နဲ့ဝင်တိုက်မယ်ဆိုတော့ဘယ်တော့မှကြိုတင်ကြညာမှာမဟုတ်ဘူးဘယ်တော့မှလည်းခက်မှန်းသိရှိမှာမဟုတ်ဘူးဘာလို့ဆိုတော့ပြည်ကြုံရဲ့စကားပြောသားဖြစ်တဲ့အတွက်ကြောင့်တူတူတိတ်တိတ်နဲ့လှုပ်ဆောင်သွားမှာဖြစ်ပါတယ်။အဲ့တော့ပြည်သူတွေအားလုံးအခုပဲဒီမှာလောက်ကင်မှာပြိမိနေတဲ့ပြည်သူတွေနဲ့ပတ်သက်ပြီးတော့တောင်းရှိတီတွေကိုတဲ့မြေတားရဲခံပေးပါဦးတဲ့။နော်အဲ့လိုပေါ့တစ်ချိန်မီရွေးမှာမြို့ပြမှာပဲကိုမြို့ကိုရွာကိုရက်ကွက်နဲ့ဟိုဘက်ရက်ကွက်ဒီကိုရက်ကွက်ကြမှာပိတ်ဆို့သွားခိုင်းနေနေအဲ့လိုပိတ်ဆို့ပြီးတော့တိုက်ပွဲတွေလက်နက်ကြီးတန်းတွေကြားရချင်းမှာမဖြစ်မလဲ။မိခိုင်းလည်းမရှိတော့စစ်တပ်ရဲ့အင်တာနက်လည်းမရှိတော့ဘယ်အားနဲ့မရှိတော့တဲ့အချိန်ကိုကြိုတင်မှမျှော်ကြည့်လိုက်။ကိုမှမီးဆက်ရှိ70%မရှိဘူး။ဆိုတာလည်းရှိတယ်ထားဘက်ထရီကမလုံးတော့ဆိုတော့ ਈ မရှိတော့ဘာနဲ့ဆက်ဖုန်းလိုင်းလည်းမရှိတော့ဘီလည်းမရှိတော့ပေါ်လို့မရတော့နောက်တစ်ဆောင်လိုက်ကြိုက်နေချင်းနေတင်ကားတွေလည်းကြီးကြတဲ့ကြိုင်းကြိုင်းနဲ့ကျူတက်ထားပါမဖြစ်ဘူးလို့လောက်တိုင်းကအပြည်သူတွေလည်းတွေးခဲ့ပုံပါပဲဒါ AC မှာဘာနဲ့ပြုတ်ပြီးနေဆက်ဖြူဆိုးရရအတို့နေဆက်တင်ကြီးအကြိုင်းကိုတို့ပြောတာ AC သွားကြတယ်နားသွားပြီးလောက်ကိုင်းသွားလို့လို့ကြတယ်လူကြီးကဒီပြန့်ကမြို့ကြီးကလူငယ်လူငယ်တွေဖြစ်ပါတယ်အခုတောင်းကနန်းနဲ့ချီပြီးတော့ပိတ်ဆို့အမြောက်အများဖက်စစ်ကြမ်းဖက်တက်ကလင်းနဲ့ဘုံကျဲလို့တီးကြည့်အတိဒုက္ခရောက်နေပါတယ်လောက်ကိုင်းလို့နေရာကြီးတော့မဖြစ်ဘူးလို့အဲ့တော့အခိုင်အမာယူဆနိုင်တဲ့နေရာကြီးကလက်တော်ဘာဖြစ်နေကြလဲအဲရန်ကုန်မန္တလေးမြို့ပြကြီးကပျော်မြူးနေတဲ့နော်ဖက်စစ်ကြမ်းဖက်မျိုးနွယ်ဝင်လူဟန်စာတည့်ရဘာမှမဖြစ်ပါဘူးကွာငါနဲ့မဆိုင်ပါဘူးကွာဆိုတာဝန်မဲ့နေတဲ့လူဟန်စာတည့်ရ
မိဘနဲ့ဆရာတွေရဲ့အတင်းအကျပ်ဖိနှိပ်အုပ်ချုပ်မှုကြောင့်လူငယ်ကလုံချင်ကန်ကျင်စိတ်တော်လန်ကျင်စိတ်အမှန်တရားရည်တည်ကျင်စိတ်ရှိပေမဲ့မိဘတွေကိုမလွန်ဆန်နိုင်မလွန်ဆန်ဝင့်လို့တချို့ကလည်းချစ်သူကြီးစားတွေကိုမလွန်ဆန်ဝင့်လို့လူသိကျင့်မိပြီးနေကြတဲ့လူငယ်လူတန်းစားတည်းကသူတို့အားလုံးအတွက်အခုချိန်မှာကြီးစွာသောကြက်ဒုက္ခတက်ရောက်လာနိုင်ခြင်းရှိပါပြီ။ဒါပါလေ။စစ်ဆိုတာနိုင်ငံသားအားလုံးမလွန်မသွေရင်ဆိုင်ဖက်တမ်းရမယ်။ခက်ခဲတားဆီးတစ်ခုဖြစ်ပါတယ်။ဒါပေမဲ့ဒီခက်ခဲတားဆီးကိုဟန်ချက်ညီအောင်အမှန်နဲ့တရားဘက်မှာဘက်အစုံအတူရပ်ပြီးကြော်လွားသွားမယ်ဆိုရင်အချိန်တူတူနဲ့အောင်မြင်မှုအပြီးပွင့်ကိုအတူတူပိုင်ဆိုင်ရရှိခွင့်ရောက်လာမှာဖြစ်ပါတယ်အဲ့တော့မြို့ပြကပြည်သူအားလုံးကျွန်တော်ထပ်မံနှိုးဆော်ပြရစီအားလုံးအစဉ်သင်းပြင်ပါအားလုံးဖက်စစ်ကျမ်းဖက်စစ်တပ်ကြီးဖက်စစ်ကျမ်းဖက်ဝါဒကြီးမြမမြေမှာရှိနေသေးသမျှခင်ဗျားတို့အေးအေးဆေးဆေးနေရတဲ့ဘဝဘယ်တော့မှမရဘူးဆိုတဲ့ယုံကြည်ချက်ကိုသွင်းပြီးတော့ပြည်သူတွေအားလုံးတညီတညွတ်တည်းဖက်စစ်ချီးမွမ်းရေးနော်1940ကျော်ကာလကဖက်စစ်တော်လှန်ရေးနဲ့ပြည်သူလူထုရဲ့ပုံနဲ့ဖတ်တပ်ပါလာလုံးဖက်စစ်ဖတ်ဆက်ပါလာလုံးစူးစိညွညွမှုမျိုးနဲ့အားလုံးဆောင်ရွက်ကြပါလို့ကျွန်တော်ထပ်မံနှိုးဆော်လိုက်ပြစီ